ချမ်းသာစေမထေမင်းအထန်သည်မောထောင်းလာမောမပြေချမ်းသာစေခြင်းနိုင်ငင်းဆရာစလုံပြန်ပန်လို့မှုနေစမောမပြေချမ်းသာစေ တိတာမာမဗန္လာနတတိယနာရကထာရှင်မကလကရမေကျေရေတောတရှင်သေးဟောတကယ်တို့ရဟန်းတော်များရဲ့ဒိုဘိခခက်ခဲကိုဖြစ်ရှင်းလို့တဲ့အကြောင်းဘုရားရှင်ကရမေကြီးကရှောက်တဲ့အခါကန္တာပြည်သွားပြည်သွားတဲ့အခါမှာရှင်သာရိပုတ္တရာလက်ရောက်အဘဝိနည်းပညတိယာသနကထာဝဏနာ သောကအာယတမဒောသာရီဗုဒ္ဓတရောကတ္တပတိတန်လိနာတအေဝစေတသောပရိဝိတကောဥရဘာတိရှင်သာရိပုတ္တရာဂရုမြတ်ကြီးတပါးတဲ့ပြေအောင်စံတဲ့အချိန်ဉာဏ်စီတစ်ခုဖြစ်တဲ့ ရောသရကတမိသာနံခောဗုဒ္ဓနာဗကဝန္တနာယမသရိယာနာစိရထိတိကဟောတိကတမိသာနံဗုဒ္ဓနာဗကဝန္တနာယမသရိယာစိရထိတိကဟောတိတိအဘေဖြာရှင်တို့ရဲ့သာသနာကြာရှည်မတည်ပဲအဘေဖြာရှင်တို့ရဲ့သာသနာကြာရှည်တည်တာုံသဘေရှင်သာရိပုတ္တရာအစရှိဖြစ် အရေ <committee> းပ <incarcerated> ါရတေ <beating> ာ်များ내ပတ်တာဖြင့်ဥဒ္ဒတေသက္ကဇက်ကိုပြလိုတဲ့အွတ်စာဝိုင်းဆတ်ရှစ်ကြည့်ဣဒာနိအာယတမဥပါလိဝိနည်းပညတိယာမူလတော်ပာဝုဒိနိဒါနံတတ်တေတော်သာရိပုတ္တထေရတသေခဗရပတိတံယုတ်တံဝိတကုတ်ပါဒံတတ်သင်ဟာတတ်ပင်တား ဝိဒကောပါဒာဋသေတာတမေထောကြာနေတာဖြစ်မှာပါဋသေတောရ <c oughs> ှင်းမှာကတတ်ပါလေအာယတမဥပาลိဝိဒကောပါဒာဋသေတောအထာကောအာယတမတောသာရိပုတ္တတာတိအာဒီမဟာ ရှင်ဘာလိမထေရကရှင်ဘာသာဘုရောက်တဲ့အခန်းကဏ္ဍမှာဝိညာဉ်ပညာတော်ပညာတော်မူခြင်းရဲ့အရင်းအစအခြေခံအကြောင်းဖြစ်တဲ့ရှင်သာရိပုတ္တရာကိုရမြတ်ကြီးရဲ့အရာစီဖြစ်ပုံကအစပြီးတော့လျှောက်လို့တဲ့အတွက်အထာကောအာယတမတော်သာရိပုတ္တသအစရှိသည်ဖြစ်ဗာလိတော်မှာမိမ့်နေဟုတ်ကဲ့ဒီနေ့နေတရားဆိုကြအောင်ဖတ်ကြဣဒာနိအာယတမဥပါလိ ဣဓာနိအာယဓမ္မဥပါလိဝိနယပညတိယမူလာတ္တကပုတိဣဓာနံဓတိတောတာရိဘုဒ္ဓထေရတသိက္ခပါပရိတန်ယုတ်တဝိဒကောပါဒံဓတိတော အတာကိုအာယသမတော်တာရိဘုဒ္ဓသာတိဂာတိမအတိမဟဘဘုစုတော်ရဣဒာနိအိမသေင်္ဂါလေဤခါ၌ဣဒာနိအိမသေင်္ဂါလေဤအခါ၌ဘေအာယသမဥပါလိအာယသမဥပါလိအရှင်ဥပါလိတိ วินยาปัญญาติยาวินีโกปัญญาတော်မူခြင်းဤมูลတော်အခြင်းမှာပါဟုတ္တိစ၍និဒါနံនិရန်ကိုဓတိတုံပြခြင်းငါသာရိပုတ္တထေရတာသာရိပုတ္တရာဟုသောအမြရှိသောမတေဤ တိကာပရာပိဒံယုတ်တေတိကာဘုံင်းဆက်တော်ဝိဒကောဘ ார ံအကျံဤဖြစ်ခြင်းကိုဋဋင့်တော်ပြလိုသည့်ဟောတဝါဖြစ်၍အထာကိုအယသမတော်တာရိဘုဒ္ဓသာတိအားဒီအထာကိုအယသမတော်တာရိဘုဒ္ဓသာ ဤတော့အစာရှိသောဝဇဏံသကားကိုအာလျောက်၏ဝဇဏံသကားကိုအာဟလျောက်၏ငါတတ်တဲ့တနေရာမှာသူရထလေးထက်ပြီးတေချာမတာတတ်တဲ့တော့ပုံလိမ်ဤကုန်းနဲ့ပဲရှိအောင်အနုတ္တလေးတာမန္တသမုဒ္ဒထောက်ကိုပြပြတဲ့အနောက်ထုံးစံအတိုင်းအစဲစဲဝါယောထောက်ကိုခြေခြေပါပြလို့ရတဲ့အတွက်တထာ

ရှင်သာရိပုတ္တရာတိရဟောကတော့စေဉ္ညရာယက်၌ဝါစေဉ္ညရာယက်တို့ကရရတော့ရှင်သာရိပုတ္တရာနန္ဒဝိပါတိကဖွင့်၏ဗျတပ္ပိတကြံစရာတတမိတပရိအဋိတန်လီနတ္တာတိတန်လီနတ္တာဧကိပါဝံကတတ္တစေဉ္ညရာယက်ကတ္တေကတ္တေစရာ တပြိတံကပြိတ္တတ္တိပါသီလမေးစရာရှိလို့တန်လီနတ်ကအေဂီပအောင်ကတ္တသတဘာဒီကိငအောင်လေစေတော်ဘဖလာသမဘာတီတို့တော့လှန်ကောင်းဂိငအောင်အဲဒီလိုဂိငအောင်နေတဲ့ adjacency ဖြစ်သူကြတဲ့ပုံများပေါ်ပြလို့တဲ့ကုပြောကြတာနှစ်ပုတ်ရှိသွားရောကတ္တသယပတိတန်လီနတ်သ ကတမိသာနန္တိအတိတေတုဝိပတိအာဒီတုဖုတ်တေတုကတမိသာနံဘယ်ဘရားရှင်တို့ရဲ့သာသနာမြန်မြန်ကြွယ်တာရောဘယ်ဘရားရှင်တို့ရဲ့သာသနာအချရှိတည်တာရောမဘရားရှင်တို့ရဲ့မြကြီးများအတိတ်ကိုသုံးသက်တဲ့အခါမှာဝိပတိအာဒီတုဝိပတိမြတ်စွာဘုရားသိခေမြတ်စွာဘုရားသုတ္တဘုရားကာဟုတ္တမြတ်စွာဘုရား မနောဗောမြတ်စွာဘုရားကတဗ္ဗမြတ်စွာဘုရားဘောဓမာမြတ်စွာဘုရားနာသီရထိတိကံကိုဖွင့်ပြလိုတဲ့ဆေရအတ္တအဋ္ဌိတိစေရထိတိကံတနည်းဆေရာဝအတ္တထိတိတိစေရထိတိကံနနည်းပြော အတ္တမြမသရိယတထోမြမသရိယောသောတသာသနာရောအာစေရံကြာမြင်စွာမေယျလျာစွာပြေတဖြင့်ပြဇေကရိယာဝိသိတ္တ။ကရိယာဝိဒေသနာထ။ဝါကြမြင်စွာသောခပလောဒုတိယဝိပါယအနက်ကိုနှမျိုးကြ။ အလုံးတန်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 လာနဲ့ကောက်မလောက်ဣစ္ဆန္တထိတိတိချင်းတိအဋ္ဌိရှိအီဣရိဒတမထောကြောင့်စေရထိတိကံစေရထိတိကိဘေနာရိကရဏလို့သိစေတယ်တမဗောဟုရှင်ကြဝိဘာမတူ စေရန်ကဒုတိယံတထိတိကပထမံတယတတိမှာလေးပါးညေပုတ်ကောင်းထောဗုဒ္ဓိသီလသမဘောအချင်းချင်းဝိပါပွဲရင်ဗေနာတိကရဏသမဘောအချင်းချင်းဝိပါတုရင်တုံလျာတိကရဏစေရထိတိကပုကဗေနာတိကရဏလဲရတုံလျာတိကရဏလဲရလို့သီစီလိုတဲ့အဲ့အတွက်နှစ်နည်းပြ ဝါဏိကာအတ္တပြမသရိယတောပြမသရိယောသောသာဒနာရောအာစေရာဝိဒေသနာဖြစ်တော်။ယာမင်းစွာသောထိတိဒီကျင်းတိအာထိရှင်းဤဣတိဒသမအထောကြောင့်စေရာထိတိကံစေရာထိတိကမြီ။ဘောဝိတမော တမဏမျိုးကိုသိစေရလို့မှတေသတဲ့နဲ့စေရအတ္တအာထိတိစေရထိတိကံဆိုရင်ပါဘိနာတိကရဏပောဗိဟိတမစေရဝါအတ္တထိတိတိပေါလ္လိတစေရထိတိအတ္တတိစေရထိတိကံလို့ဝိဒေသနာဝိဒေသယအရာတူအောင်จําယ်ဆိုရင်တော့တွန်လျာတိကရဏပောဗိဟိနှចាំပါတာ ဒါမေထဥဒ္ဒနာပရထမေဝစေတ္တိတိကမကျင်းတော့ဒါသာအလုံးဥဒ္ဒနာဗရထဘာလို့ထင်ရှားတော့နေရှိတဲ့အတ္တန်လေးနတ်တာ ဘိတော်ကတမေတနာဘုဒ္ဓနာမကောန္ဒနာမြမသရိယစိတ္တနာစိတ္တတိကံဟောတိကတမေတနာဘုဒ္ဓနာမကောန္ဒနာမြမသရိယစိတ္တတိကံဟောတိမြမသရိယအစရှိသောပုံများတော့ပေါ်လွင်ထင်ရှားတယ်လို့ပြောပါ အရင်မှာပါလိတော့ကြည်တဲ့တော်ဘုရားရှင်ကိုရမြတ်ကြီးကိုရှင်သာရိပုတ္တရာကမေတာသဒ္ဒနာမြန်မြန်ကွယ်တော်ဘုရားရှင်တို့ရဲ့သဒ္ဒနာနဲ့သဒ္ဒနာကြစေတိတော်ဘုရားရှင်တို့ရဲ့သဒ္ဒနာအရင်အမဲနဲ့ပတ်တာပြီး ဆရနာဇထုကအဖြစ်ပြောရတဲ့အောက်ကအိမ်ပါနာထေရောအိမအတ္တနပရိဝိတကတယဝိနေစီနိတောနသကောတိတိဟောစတဲ့အဖြစ်ကြတော့နှစ်ဖက်ရပြောတာသကောတိစနသကောတိစသာသနာမြံမြံွယ်တဲ့ခြားရှိတိရဲအဲ့ဒီအဆုံးဖြတ်ကိုပေါ်တော်တိုင်းအဆုံးဖြတ်နိုင်မလား သဂေါတိစဆုံးဖြတ်လဲဆုံးဖြတ်နိုင်တယ်နသဂေါတိစမဆုံးဖြတ်လဲမဆုံးဖြတ်နိုင်ဘူးအဲဒီမှာထေရော၌နမတထင်စီလျက်နှယောဇနာပါဥစ္စာအောင်မရှိပါနဲ့ညပြလှရင်နဲ့တေချာမထပါသဂေါတိစနသဂေါတိစအတိကွင်းပြီးတော့အဲမှာဟောစတွေလည်းပါထေရောကဘာတူရောဒါရိဘုဒ္ဓထေရောပါရှင်ဒါရိဘုဒ္ဓသာ ထေတီသဗ္ဗနာဂတာပဲရှိသကောဋိစနသကောဋိစတို့တို့ချင်းချင်းလေးဖြည့်ထားတော့ရှင်ဝေဇာကထေရောလိုက်မယ်အတ္တနောလိုက်မယ်အိမံပရိဝိတကံလိုက်မယ်တေယံလိုက်မယ်ဝိနေစိနီဝိနေစိနီတုံလိုက်ဘဏပုတ်လို့နေလေ၆ပုတ်လိုက် เราก็จี้ไปรอไล่ล้ําอย่างที่เปลี่ยนตรงนี้งาชิสัตว์หมู่อภิวัจา၌ละเด่นต่อปอมยาปิเสวะไล่เสียเลยอ่ะเนยอศาสนาบาดิเราเปี่ยวอดีตไปปออีเลยอภิก็ไม่คว้าถั่วซ้อนเลยซ้อนไหนเนี่ยไม่ซ้อนเลยไม่ซ้อนနိုင်หมดเลยเปิโลซ้อนနိုင်น่ะတော့เปิโลไม่ซ้อนနိုင်น่ะတော့ไม่เสียหยาชื่อแต่ด้วยทุกข์ အကြေချဲ့ဖြစ်ပြရန်။အယံဟိသသ္စိတဝစ္စတက်လာ။အယံဟိဣမေတံနာမဗုဒ္ဓနာသာတနာနစေရာထိတိကဟောတိ။ဒီဘုရားရှင်တို့ရဲ့သာတနာသာတနာကြကြမတိဘူး။ဣမေတာစေရာထိတိကံတိ ဧတကံသကောတိဝိနေစိနိတုံဒီဗျာရှင်တို့ရဲ့သာသနာမှာတော့သာသနာအကျရှိတည်တယ်လို့ဒီများတော့ဆုံးဖြတ်ခြင်းကဆောင်းနိုင်တယ်အဲ့ဒါကြောင့်သကောတိစားလို့ပရမအဖြစ်တစ်ချက်ပေးလိုက်တယ်အိမ ినా ဘာနာကာရနေနာနာစေတ္ထိတေကံအဟောတိဒီအကျောင်းတရားတွေကြောင့်သာသနာမြ мян ွယ်ကြတာပဲ ေမင်းနာစေရထတိကံတိအေတံနာသကောတိဒီအကြောင်းတရားတွေကြောင့်သာသနာကြရှေတည်ရပဲလို့အကြောင်းနဲ့တကဝရောဆုံးဖြတ်ခြင်းကသွားနိုင်ဘူးဒီမဒီရောသိတယ်အကြောင်းကိုမသိဘူးဒါဗုဒ္ဓမ၀ါရ်မှတ်ထား哦သာသနာကြရှေဒီမဒီရောသိတယ် ဒီခြင်းမတည်ခြင်းရဲ့အကြောင်းကိုမတည်ဘူးတဲ့အဖြစ်ပြေးသွား။အဲ့ဒါပထမနေ့နာမဗုဒ္ဓမထေရ်မဟာဗုဒ္ဓမထေရဲ့အ၀ါဒကိုကြားလို့တဲ့အတွက်မဟာဗုဒ္ဓထေရောပဏာဟမဟာဗုဒ္ဓမထေကတော့ဒီလိုဖြစ်ပြေးတယ်တဲ့။မလိုဖြစ်ပြေးတာတော့ဆိုတော့ជីလိအကာရအေတံပိ တလတဝိဒာယပညာယမထကံပတ္တတအေကသဝကတနဘာရိယဟောအိဒံဘိဟောနကအကြောင်းကိုမသိဘူးလို့ပြောတာအကြောင်းကိုလည်းသိပါတယ်ဟောမလေးပါဘူးဘာကြောင့်လဲဆိုတော့တလတဝိဒာယပညာယ16ပါးသောအပြာရှိသော ပညာဤအထောဋ္ဌိတုံရောက်ထားတဲ့လရယံအေဃာတဝကဖြစ်တော်မူတဲ့ရှင်သာရိပုတ္တရာအတွက်နဘာရိယ။အောမလေးဟုတ်တယ်။အမသောရတဝိဒာယ၌သောရတတယုတ်သင်္စေလျာနယောဇနာပါစေ။ကြည့်တာပေါ့။သောရတဝိဒာယဘယ်လိုပေးရ လာဝ။အမြဲရေးထား။ໃນနေရာမှာအဲ့မှာသရုပ်ပါတယ်။မဟာပညာ၊ပုတ္တပညာ၊ဟာသပညာ၊ဇဝနာပညာ၊တိက္ခပညာ၊နိເວဒီကပညာ၊နဝ ानु ပ္ပဝ္ဝီဟာရ၊သမာပ္ပတ္တိပညာ။အရဟတ္တမပညာတို့ဤအစွာအပြင်း၁၆ပါးကုန်သောအပြားတို့ရှိတော့။ လလသာဝိဒာယမထာမဟာပညာရဲ့ဗုဒ္ဓပညာရဲ့ဟာသပညာရဲ့သဝနာပညာရဲ့တိက္ခာပညာရဲ့နေဝေရီကပညာရဲ့နဝ अनुभव วิหารသမာပ္ပတ္တိပညာနဝ अनुभव วิหาร နဝဝဝရာသမာပ5ပါးဒုနေရှင်နဲ့ပညာပြီးတော့အရတ္တမပညာပေါင်းလိုက်တော့10ပါး6ပါး6ပါးဆိုတော့16ပါးจิตตပညာရှိတယ်เจเบียนတော့ပညာရှိဟာတာရှင်လန်းတော့ပညာရှိတယ်သဝနာလေးမြံဖြတ်လက်တော့ပညာရှိတယ်တိက္ခာထ่မြတ်တော့ပညာရှိတယ်အနေဝေဒီကနှင်းဖောက်တော့ပညာရှိတယ် အရိပညာဆัจကြောင့်မြို့တို့ရဲ့ထုတ်ထိတ်သူရောက်တဲ့ရှင်သာရိပုတ္တရာတို့နဘာရိယဟောမလေဘူးတဲ့ဟောမလေရင်ဘာကြောင့်ဖျားမေးရတာရောကောင်းတယ်ဒီနန်းလေးဘုဒ္ဓတဖြစ်သမထဗုဒ္ဓေနပနတ္တတတ္တဧကဋ္ဌာနေဝတ္တန္တတယချင်းပရမေကြီးနဲ့တဏျာထဲမှာနေထိုင်တဲ့ရှင်သာရိပုတ္တရာတို့တယဝိနေဆေယကရဏံ ကိုယ်တိုင်းသုံးဖြ็จချက်ချလိုက်မယ်ဆိုရင်တို့လောင်စัทတဝဟတ်ထေနာတို့လနာဒရိတံဟောတီတဲ့ chainId ကြီးရှင်းရရ ਨੇ chain တွင်နဲ့မ chain ပဲ ਨੇ မိမိလက် ਨੇ chain သလိုဖြစ်သွားလိမ့်မယ်တဲ့ chain ငှာဘု తు ရဘုရားရှင်ကိုရောင်ရကြီးဣရဒီကြောင်ရခားသားက မိုက်ထုတ်တယ်ပါဇာယောတေယအတုံးမတဲတော့တဲ့ဇာဟုတ်တေယတကြခဏလေးပြတ်ထားခဲ့တဲ့ဗလာစာအောင်ရေးသသားတေယရှင်းရှင်းပြောရင်တော့ဓာံဝရကြီးဝဲတဲ့ဆိုတဲ့ဓကမာကြီးခေါ်ပြီးတော့ရောင်းတာပေါ့ထောက်လိုက်အများကြီးပဲရောင်းဟာတော်လိုက်ချိန်ဝင်နဲ့ချိန် เชิงเวินบ่ป่าวพะยะเดเดดละกะติเดเดอามเม่ละเน่เฉิงมาธรรมะดอตัจจีบายเชิงเวินบ่ป่าวเดละเน่เฉิงมาเลยกะมาดอตัจจีบายเชิงเวินบ่ป่าวเดละเน่เฉิงมาเลยกะมาดอตัจจีบายฟอยซะดอบ่เบียวเยบบากะละเน่เฉิงมาซะแลเฉิงนูเยาะละน่ะใบตาละกุตะใบตาพะยะละกุ အဲ့ဒီဘွာရ်ခြင်းဝင်ကိုစွန့်ပြီးတော့လ່ນတဲ့ချိန်ဒီမှာလည်းတူတူပဲရှင်သာရိပုတ္တရာဂရုမြတ်ကြီးကကိုရင်ဆုံးဖြတ်လိုက်မှဆိုရင်တုလန်စရိတ္တဝဟာထေနတုလနာသရိတ္တဟောဒီတဲ့ခြင်းဝင်ကိုစွန့်ပြီးတော့လ່ນတဲ့ချိန်သလိုဖြစ်သွားလိမ့်မယ်ထို့ကြောင့်ဘဂွန်တန်ယဝဥပါဒကမေတ္တဝပေါစိတဲ့ဒါပတွေ့ရပါလား မဟာဘုရမမထေရရွာတာအများ၀ါရမဟောတပိုင်းသိတယ်တပိုင်းမသိဘူးဣမတိသိတယ်ဒီချင်းမတိချင်းရဲ့အကြောင်းကိုမသိဘူးတဲ့မဟာဘုရမမထေရရွာမှာတော့ရှင်သာရိပုတ္တဂုရုမြတ်ရှိသိပါတယ်ယံပညာယားမှဧရဒရထားတဲ့ပုဂ္ဂိုလ်ကြီး ရယဂုရဘ so so ုရားကြီးထားမေ့ခြင်းလို့ကိုမေ့တာဒီသဘောဖြစ်အထာတ္တဘဂဝတံဝိသိစဉ်တောရှင်သာရိပုတ္တရာမင်းမြတ်ဘုက္ကိုအကြောင်းခံပြီတော့မှာဘုရားရှင်ဂရက္ခကြီးကဖြေကြားလိုတဲ့အတွက်ဗာမေ့ဘဂဝတောသာတာရိပုတ္တဝိပသိတ္တာတိအာဓိမဟာတံဥဒ္ဒာနထမေဝဗာလီရာနားထောင်ဗောကောင်းတယ်ဘုရားသုံးဆူ ဒီဘက်မှာလဲတေတမိထဥဒ္ဒာณะဗရထမေဝဒီမှာလဲပဲတံဥဒ္ဒာနထမေဝအားလုံးစုံကပေါ်လွင်နေတယ်ဗလိရမတော်အမြ ాయి ကြံသွာအရင်မှာရှင်သာရိပုတ္တရာဂရုဏျာကြီးတို့ကြာစီဖြစ်တဲ့အကြောင်းကိုဘုရားရှင်ကရောက်ရောက်တဲ့အခါကျတော့မေမေတဲ့အခါကျတော့ဘုရားရှင်ဂရုဏျာကြီးအပြည့်ပေးဩဝါဒောဇသာရိပုတ္တဝိပတေတတဆု ဘုရားဒေါသတိခိတ္တတဆုဘုရားဒေါသဝေဒပု္ပတတဆု30အရိဖြာ30ကိုမှတ်ထားရင်ကောင်းမာရိတော်မှာဒီနားမှာတယုတ်ပြပြီနောင်နာကြတော့တယုတ်မှာပါတော့မပါတဲ့နေရာမှာနောက်ကအဖြေရလတ်ကိုကြည်ပြီးတော့ဗုဒ္ဓတယုတ်ထင်ရှားစေတဲ့အနယောဇနာပါဒီမင်းကုန်းနေမိတတ်တယ်ဘုသူတွေတော့ ဝိပါတိမြတ်စွာဘုရားတိခီမြတ်စွာဘုရားဘောဓဘုမြတ်စွာဘုရားအရီဖရာရှင်တို့ရသဒနာကြတာယမသရိယနာศีရထိတိကဟောသည်သဒနာကြကြမတည်ဘူးတဲ့နာတုံးစုလားဘဂဝါတောဇာတာရိဗုဒ္ဓကာဂုတန်တတတဆုဘဂဝါတောဇာခေါနကမနတဘဂဝါတောဇာကတဝတ ယမသရိယစိရတိတိကဟောတိတည်းဒီပဒကဘာမှာပြွံ့တော်မူတဲ့ဘုရားသုံးစုပါတို့တည်းတော်ကာဂုတမြတ်စွာဘုရားကောဏဂုံမြတ်စွာဘုရားကတဗ္ဗမြတ်စွာဘုရားအခုလက်ရှိရဂေါရမဗုဒ္ဓဆရာရှင်းမပွင့်ကြပြီသုံးစုအဲဒီသုံးစုတို့ရယသနာကြတော့ယမသရိယစိရတိတိကဟောတိတည်းကြာကြာတည်တယ်မတည်တာက ဝိပါတိတိခိဝဒပုတေတကကာဂုတံခေါနာကောကတဗ္ဗအဲ့ဒီထက်မှာဘောဓမပြထဲလိုက်ဘုရားဘယ်နှစုဖြစ်တာခေါနဲ့စုပါအနှစုတော့ခေါနဲ့စုအမေရတ္တသမားရည်တည်းန <c oughs> ား၄စုနောင်နှလေးတဲ့ကဗျတာ၈3ပြောတော့ငါကတဆုထည့်ဆိုတာ၄စုအေဘ အေရရအန္တရာယိကကာမဝါစာသေဖတ်တတ္တနံဗုဒ္ဓานံအန္တရာယိကဇီဝိတဒါနံတတ္တနံဗုဒ္ဓานံဘုရားခေါင်းစဉ်သေရောဒါဘုဒ္ဓါမှာထားဘုသူတွေရောဝိပါတိဒီခေဩဒဗုကောဗုဒ္ဓကောနာကောကတဗာဩရမေအေးမြတ်စွာဘုရားအန္တရာယိကဇီဝိတဒါနံ တဘာဝေရစိတတဘာဝေရဘိဘဝတာခေါနာရေအ नु ဘာဝေနာအာရိဗျာဇဂရမျာကြီးအဖြစ်ဖြင့်ဗာလိရောနေပဒပိသာဂရကအထာသာဘဂဝတာဝေသိစဉ်တော်ဘဂဝါဒေါသသာရိဘုဒ္ဓဝိပသိသာတိအာရိမဟာဖြစ်ပီးတဲ့အခါပြီးသွားတယ်။သုံးစု သောသူသည်အရင်အောင်အကြောင်းတရားနဲ့တကွာရှင်သာရိပုတ္တရာကမေးတဲ့အတော့ဘုရားရှင်ဗုဒ္ဓမြတ်ကြီးရဲ့အဖြစ်ကောနုကောဗန္တေဟေတုကောပိစယဘာကြောင့်လို့ဓဂုဏုတ္တန်တေဆက်လို့တဲ့အတော့ပုဏ္ဏထေရောကာရဏံပု္ပ္ပံတော်တဖန်ရှင်သာရိပုတ္တရာမထေသိ ယာစေတိချင်းမတိချင်းစံတပြောင်းမယ်ဆိုရင်မတိချင်းတိချင်းအကြောင်းကိုမဲရမှုလို့ဒီဖြည့်ပေးကောနုခောဗန္တေဟေတုတိအာရိမဟကောနုခောဗန္တေဟေတုကောပိစယဟေတုပိစယဟေတုအကြောင်းဟောပိစယအကြောင်းဟောယခုသာပြောရင်အသေးပဲပြည့်စုံတယ်အခုနှစ်ခုပြောထားတာဘာကြောင့်လဲဆိုတော့ အဲဒီစား바이အောင်ဆောင်ကြောင်းလေးကိုကြည့်လိုက်။အေယုံအားထတော်ဧကံပိဧတုဒ္ဒရနပစ္စယဒရအနတုတုဝေ။ဒုဗိမဲ့ဩဟာရဝတိနသ။ခေါ်ပြောဆိုစဉ်လောကဟောဟာလိုက်ပြီးတော့နောက်တစ်ချက်ကဝဆနာတိလေဌာဒါယသ။သကားပြပြစီဖို့တို့အကြောင်းတစ်ချက်တတရာတတရာအေတံဥပယံပိဩစတိဒီနေရာမှာဒါမဟုတ်ဘူး။ အမြဲပြေလည်တဲ့နေရာတိုင်းနေရာတိုင်းမှာကောဘာနာဗန္တိဟိတုကောပိစီယောကောနုခောဗန္တိဟိတုကောပိစီယောသတိဖြန့်ဟိတုသရာနဲ့ပိစီယသရာနှလုံးတွဲပြီးပြောတယ်ရှင်နာကပြန်ကြည့်အနုဒ္ဒဏ်ကိုပြပြရတဲ့နာအဝါယထဘောပြလိုလိုတထကောနုခောဗန္တိကာရဏပု္ပ္ပ္သာကောနုခောဗန္တိဘာကြောင့်လဲဘာကြောင့်လဲကာရဏပု္ပ္ပ္သာ သာသာကနုကောဗန္တိပါဠိတော်ရကတမော णु ခောဗန္တိအထောကောကုလို့ဖွင့်တာကတမော णु ခော णु ခောဗန္တိကိုဗန္တိကတမောလို့ဖွင့်လိုက်တော့အဘေဘာနီနတ်အိဗ္ဗတ်ထင်ရှားလာတယ်အရိနာဟေတုပိဆရာတိဥပယမေတံကာရဏာဒိဝသနံဟေတုတရာပိစရာတ္တာနှခုတို့အပေါင်းတိဘာလို့ဟောအကြောင်းကိုဟောတယ် ယောတိရှိသလားလို့မေးစရာရှိတဲ့အခါရဏဟိယတမတေနတတဖလဟိနတိဘောတတိတတမဟေတုတိဟောစတိဟိနတိဘောတတိဖလံအေတေနာတိဟေတုဆိုတဲ့ဝသနာထာကိုဤစေတယ်ဝိကြောတန်းကြလိုက်ဟိနတိဘောတတိဖလံ ဧဒေနာတိဟေတုအက <í old> ျိုးတရားမှန်သမျှအကြောင်းကြောင့်ဖြစ်တဲ့ဖြစ်တဲ့အကျိုးတရားမှန်သမျှရဲ့အရင်းခံအကြောင်းဖြစ်လို့ခြေခံအကြောင်းတရားကိုဟေတုလို့ခေါ်တယ်ကာရဏကြတော့ဘယ်လိုခေါ်တာရောတန်ယတ္တမတမ္ပတိ္သဟောပစ္စယကြတော့ဘယ်လိုခေါ်တာရောဆိုတယ်ယတ္တမတမ္ပတိ္သဧတိပဝတတိ ဒတ္တမပစ္စယတိဩစတိပစ္စယယဝိချုပ်ကြည့်ပါပဒေစာဖလံအေဒီဘောတတိအေဒတ္တမတိပစ္စယောအကြောင်းတရားကိုအစွဲပြုပြီးတော့အကျိုးတရားတွေဖြစ်တယ်တဲ့ထို့သောအကျိုးတရားတို့ရဲ့ဖြစ်ရအကြောင်းဖြစ်သောကြောင့်ရသုံးငင်းလေပစ္စယလို့ခေါ်တယ်ဒီမှာဟေတုတရားနဲ့ပစ္စယတရားနှစ်ခု သာကရာဝိဇ္ဇာကြထာရှင်းပြီ။အဲတော့ဟိတုဒ္ဒရာကအကြောင်းကိုဟောတယ်လို့ပိဿယဒ္ဒရာကလည်းအကြောင်းကိုဟောတယ်။ဘာကြောင့်ကြောင့်လဲ။စင်္ဒာရီဝတ်ကထပြီမဲတဲ့အကြောင်းကိုသာကရာကလည်းအနုတ္တန်ဉာဏ်နဲ့ဆက်ပြ။အရင်မှဗျာချုပ်ကလေးများကြီးရ။ယေနဘဂဝါဒေါသဝိပဿိတ္တ ဘဂဝါဒေါသသိခိတဘဂဝါဒေါသဝိသဗုဒ္ဓဗြဟ္မာစရိယနာသီရထိတိကဟောတိတိအကျင့်ကြောင့်ဝိပတိသိခိဝဒ္ဓဘုရားတုံးသူရရဲ့သာသနာကြာရှည်မတည်ဘူးမတည်သောအကြောင်းကိုပြလိုတဲ့အတွက်ဘဂဝါသာရိပုတ္တဝိပတိဘဂဝါအစသိခိဘဂဝါအစဝဒ္ဓဘု ကိလာ దు နအဟေတောတောကဏဝိထာရေနဓမ္မံဒေသေတောတောကရေတွအကြအဖြင့်တရားဒေသနာတော်ကိုဟောဖို့အာမထုတ်ကြဘူးလေအဖျားရှင်းနေတော်ဝိပါတိမြတ်စွာဘုရားသီခီမြတ်စွာဘုရားဘောတ္တဘုရားမြတ်စွာဘုရားဘာကြောင့်အာမထုတ်တာတုံးလို့မေ အောင်နမအဖြစ်ပါမလိုအပ်လို့အရောက်မလိုအပ်တာတော့လုံလို့မင်းရဲ့အရိခက်ကဖြစ်ကြတဲ့တပိသာဝကရင်းနေတဲ့ကွာလူပရိသတ်တွေပညာမျိုးစိမှကိလေသာတွေဟူသောမြုံမုံ ਨੇ လို့ကိလေသာ ਨੇ ရနည်းနည်းလေးစုံမှနည်းနည်းလေးစုံမှရုံနဲ့အလုံးစုံပြည့်စုံသွားတာကိလေသာတွေထူပြတော့ နေတိုင်းဆုံးမှဆုံးမှတိုင်းလည်းမပြေဆုံးအဲ့ဒီအကြောင်းအရာလေးတွေနဲ့ကပ်ပြီးတော့အောက်မှာဖြစ်ရှင်းမှာကြီးအိရာဏိတံဟေတုံဇပိစီရဇတ္တေတုံဒီချင်းမတီချင်းရဲ့အကြောင်းကိုပြရလို့တဲ့ဗုဒ္ဓဆရာဓိဗုဒ္ဓဝိပါသိတိအာရိမဟာဒီဝကြလေးတွေကောင်းတယ်အဲ့ဒါလက္ခဏာချဖို့တဲ့နားကားစပိကွန်းတော်တထာ ကိလာဒနာအေထုံတိနာအာလတိယကိလာသုနောနာဟိဗုဒ္ဓနာအာလတိယဝါဩတဏနာဝိရိယတာဝါအဋ္ဌိတခွန်းအရာ357နာဒအစပီခွန်းဗုဒ္ဓဟိဧကတ္တဝါဒိဉ္ဏံဝါတကလာသကဝါလတ္တဝါဓမ္မံဒေသိန္တာဗုဒ္ဓဘုဟုရှိလဓမ္မံဒေသိန္တာဗျာ ဓမ္မကေနေဝဥត្តဟေနဓမ္မံဒေသိန္တိနာပရိတာယအပ္ပဘာဝံဒိဋ္တဝါဩတာဏဝိရိယတာဟွန်တိနာပိမဟာန္တဘာဝံဒိဋ္တဝါဩတာဏဝိရိယာဒါတကွင်အဲ့ဒါ1362ဘောက91အောက်က62 လေလေတွေထားလိုက်အောင်နားလည်ရင်လေအဲဒါကိုဥပမာပေးကပြလိုတဲ့တော့ကရုဏုတိဝိဒာယထာဟိတိယောမိဂရသာတတဏံဒိဝတနအေစီယေနဂောစရာယဘဂန်တော်9ရဲ့ဒီကျိန်းမဟုတ်တာစားရှာထွက်တာအတူရောခြေသေးမင်းကြီးကောရကယ်ပါမဟာဒေဝပါနေငငယ်ကြီးကြီးဇာဝေတ္တဝရကိုတွေ့ရဆိုရင်ဧကာသရီတေနေဝဝေကေနဓာဝတိ young ngle ba kwa so bi do a ho ma chot u jwa ji ko phan ya ma ba so bi do le a ho ma po u de tan gita hedu ba yang le so ma mi so parihayiti ni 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 na twa ni ja le ja le su ya lin nyam mu de yau da a do ba do ma ma ne nai mu a say a ho ni မပြောရเสียဘူး။အများဓာနှလုံးသွင်းရှင်တယ်မင်း။အေွန်ဘုဒ္ဓအဘဂရွာမဟာတ္တိရွာပရိဒါယတမကေနေဝဥဒါဟင်ဓမ္မံဒေသင်တ္တိ။ရတရတတ္တဝတရားအရှိရှိအများကြီးပဲအရှိရှိ။သူမြသောလုံလာဝိရိယဖြင့်တရားကိုဟောရ သင်္ကေတဟိတုဘာကြောင့်လဲဆိုတော့မာနောဓမ္မဂရုတာ ಪರಿ ဟာယေติတရားသို့အလေးဂရုပြုသည်ဤအဖြစ်မရောလျောပါစေနဲ့ဟောစိုးရတာတော့လုံလို့မိတော့နောက်ကဖြည့်ပြီးဓမ္မဂရုနောဟိဗုဒ္ဓာဓမ္မဃာရဝါဒီတဲ့ဒါလေးသိချင်မှာထားယချင်းကုရမေကြီးရယကြီးများကဓမ္မဂရုဘာကိုလဲပြု တရားကိုလေ့ကျွတ်ပါဘုရားယောသည်တရားကိုယောသည်တရားကားဝါကရဏိဒါတို့သံသင်စာချလိုက်နာခြင်း၃ယမေဘုရားရှင်ဗောဓမြတ်ကြီးရဲ့နှလုံးသွင်းတော်တယ်ဇလိုက်တံဃာနဲနေမြများတမဂေနေဝဥဒ္ဒဟေနတမံဝါစေတိဒုမြသောလုံလဝရိယဖြင့်တရားကို ရည်ရည်စားပေများကိုပို့ချတယ်တဏ္တတိပြူစေရဒသပြန်စားကြပေါ်နေတဲ့တတိပြူစေရအရိတအထုသဖြင့်ကိုဘဘောတတိပြူစေရဒါလေးတွေတွင်းမိနေတာအိမတန်ငင်းကြပါဒီနှစ်စားပါချရငင်းကြတယ်။သံဃာရဲ့အာယုံတိတ်မပြူမိဘူးမပြူမိအောင်လည်းကြိုးစားဂလောဂလော ကျလလရာဇအိမတန်အဓိပ္ပယ်ရှိနည်းနည်းစီနည်းနည်းစီပြောရတာဆအိမတန်အဓိပ္ပယ်ရှိဆရာဆရာချာရတာလေဖြည်းဖြည်းလေးနဲ့ဘောပုတ်ဘောပုတ်ပြီးပြောလာပြောလာတဲ့ဆိုရင်မဲ့ဒီအခုသွားနေတဲ့ညပိုင်းစားပါပါတခြားနေရာခပ်ဖြန်းဖြန်းနေသွားတာတော့များတယ် ငြငငပု္သဟောင်းဆိုတော့သူရအောင်လဲသွားရတယ်အဲဒီပြဲလည်းမကြအောင်နေဝဇာရတဲ့နေရာနေဝဇာအဝဝရတဲ့နေရာအဝဘောအဲ့ဒါတွေကုန်သွားမဲ့ဆယ်ရှစ်ရမှာမဟုတ်ဘူးကောင်းတာတော့ဆက်ရလဲဆက်ရလိနေအဲ့ဒီလိုလေးသွားရင်ကောင်းခိုးလဲထိုင်လေးရဘာကြသဘောတရားလေးတွေနားလဲတယ်ဆယ်တော့ကောင်းပါတယ်ရောရနေတရားလှဲတဲ့အခါကြတော့ ဝလိုက်ခဲ့တဲ့သာဝတန်လေးတွေကြာပြီအိဗေဘဘယ်ချက်ချင်းနားလဲသွား။ဘောပါဠိတော်နဲ့ကပ်ကပ်ပြီးဒါကရဖွင့်လေးတွေပြောပြောပြတာဒါနားလဲပါ။ကုဗျာချင်းကုရမျာကြီးအတရားဟောတဲ့နေရာမှာဗာနဲ့တူချင်းသိမင်းနဲ့တူတယ်။ချင်းသိမင်းကြီးရဲ့ယွယ်ချက်ကမာမေဇောပရိဟာယီ။ယချင်းကုရမျာကြီးရဲ့ယွယ်ချက်ကမာနောဓမ္မကရုဋ္တာပရိဟာယီ။ဇောနဲ့ဓမ္မကရုဋ္တာတူမှာပေါ့။ ရဲအကြောင်ရာကုန်အောင်ယုတ်တိနဲ့ဓမ္မကရုဏာရှိဗုဒ္ဓဓမ္မကာရဝတီအပြချင်းကရမကြီးသူထမြတ်သူမရှိတဲ့အခကြာတော့ရှိရှိသောအနန္တဘုရားတွေဘာလို့အလေးပြုပြီးနေတယ်လဲအလေးပြုစရာဘုဘောမရှိဘူးဆိုရင်လဲအလေးပြုစရာဓမ္မသဘာဝမရှိဘူးဆိုရင်လဲလောဘသဘောနဲ့ဆန်းကျင်နေအနန္တဘုရားများဘာဘော လေကရပြည့်ပြီးနေတော်မူတာလေလို့စဉ္ကျင်စဉ်းစားလိုက်တဲ့အခါမှာဓမ္မတို့အတွေးဓမ္မကရဏဟိဗုဒ္ဓဓမ္မကရဝါဒီဗျာရင်ကုရမျာကြည်စဉ္ကျင်လိုက်တဲ့အခါကြမှာနန္ဒဗျာများရဲ့လမ်းစဉ်ကိုသိတာသိတဲ့အခါကြမှာနန္ဒဗျာများရဲ့လမ်းစဉ်အတိုင်းဗျာရင်ပရမေကျေးကဓမ္မကရုပုဂ္ဂိုလ်ဖြစ်အောင်ဓမ္မကရဝါပုဂ္ဂိုလ်ဖြစ်အောင်တည်ဆောက်ပြီးတော့ ဓမ္မကိုယုတ်တိပိဘလာဓမ္မဘဘွင့်စားရဲဆိုတာလေဓမ္မကိုယုတ်တိပိတရဝရတရားဟောတယ်ဆိုရဲဒါဓမ္မကိုယုတ်တိပိဏဏပါဒဗိဘုရားရှင်ကုရမေကြီးရဲ့အလောင်းနေရာဒီပြရာမြတ်စွာဘုရားရှင်ထံကနေပြီးပြရိတ်တော်ရရအဲ့ဒီခံကလေးကိုပြန်ပြီးအာယုံကြည့်မဲ့ဆင်လေအိမ်တန်ကြည်နုစရာကောင်း ဗျာဖြစ်မဲ့ဆိုရယ်ဗျာဒိတ်ဖြစ်ပေးတာမင်းဗျာဖြစ်ချင်းဒီပါရမီတွေဒီပါရမီတွေဒီပါရမီတွေကိုဒီလိုဖြည့်ရတယ်ဆိုရယ်ဖြည့်ရပါဘူး။နိလန်းကိုဒီသင်္ကရာမြတ်စွာဘုရားကမပေးဘူး။ဟာရမမုလ္လ။အဲဒီအလောင်းတော်ကြီးအတုကိုယ်တော်ဘုရားဖြစ်ချင်းဗာရီဖြည့်ခြင်းအမှာတော်ဖြည့်ရမယ်လမ်းဆက်ဖြည့်ခြင်းအမယ်ပါရမီတော်တွေကိုကြည်လိုက်တဲ့အခါမှာ တခုစီတခုစီတွေ့တာဆယ်ချက်ပါရမီဆယ်ပါး။ဘောရံရှာဖွေပြီးတော့မှတွေ့တွေ့တဲ့အခါကျမှအဲ့ဒီပါရမီဆယ်ပါးပေါ့။တစ်ပါးစီတစ်ပါးစီဒါနကသာပိဖြစ်။ဒါနသီလစနေကမပညာဝိရိယဗေစမခန္တီပါတော်။သစ္စမဒိဋ္ဌာနမေတုဝိခါတိမာရတပါရမီဆယ်ပါး။ကိုရံရှာပြီးဖြစ် အလောင်းတော်ကြီးဘွားကလေးအခုဖျားဖြစ်တဲ့အခါမှာလဲဓမ္မကရုဓမ္မကာရဝပုဂ္ဂိုလ်အဖြစ်နောင်တော်ဖျားများနေထိုင်နေဆိုတဲ့အကြောင်းကိုယ်တိုင်ပဲတည်တည်တဲ့အတိုင်းပဲဓမ္မကရုဓမ္မကာရဝပုဂ္ဂိုလ်ဖြစ်အောင်နေသွားအနာဝဆဗာကြီးရောဘောကကွင်းကရက်ပု္စဟောင်းသာသာ ยถาปณะอัมมากัน Bhagava มหาทมौฑฑันปุริยมาโนวิยะเวทารีนะธรรมังเตเทติอรณฏิရอรยะก ौतम าพุทธะ55บากาลบัลโลนาเยมิชินี้ดะกาลมาเรตะนาอิจょจょหลောက်นาอยู่เชิงเซ่เชิงเป่ไปတော့เตยอิติณะတော်များဟောကြတဲ့အတွက်นิกร9เยปิรกะตะบေါ်ธรรมกรรณวงศ์1400ဆိုရင်မကုံနာအောင်ဖြစ်တယ် သဗ္ဗမောဓရာဤထဲမှာရေရပြည့်အောင်ဖြည့်တယ်လို့ပဲ။ဧဝံတေနတေတော။အဲဒီလိုတေးကြည့်လိုက်လေ။တေ။တေဘယ်လိုစွဲတာ။ဗုဒ္ဓါတို့ဗျာရှင်တို့ဒေသပသူတွေတော့ဝိပါတိ။ဘိဝတိများစွာဗျာ။တေခိများစွာဗျာ။ဘောဇဘုများစွာဗျာ။သုံးစုစွဲရမယ်ဆိုတဲ့အကြောင်းကိုနတေသေးသောဒီကိုကြည့်ရတယ် ဧတဲ့တုံကိုကြည်မယ်ဆိုရင်မပါစွဲပါကာဘုဒံမြတ်စွာဘုရားဂေါဏကုံမြတ်စွာဘုရားကသဗာမြတ်စွာဘုရားနတေတိတုံမဟုတ်ဆရာဝိပါတိသိခိဝဒပုအဲဒီတ గర ပါဠိလေးကိုကွင့်ပြီးတော့တေ၌ဗုဒ္ဓတယုတ်ပြေစုံမင်္ဂန်စေလျာအနေယောဇနာပါစောခေါဏကပါဠိတော်မှာပြောထားတဲ့အတိုင်းသိထားမှာအမှန်စွဲနိုင်မှာ သောဗျာတုံစုကတော့မဟုတ်ဘူးတဲ့ကတ္တမလာပြီတတနာအပရဇ္ဇခတာရပြင်းလို့မဟုတ်တာဟုတ်လားဟုတ်ဘူးတတနာတတဝါရိအပရဇ္ဇခတာရပညာမျက်စိမှာ ਨੇ သောကိလေသာမြုံမုံနေရှိတယ်ဆိုတာကိလေသာမျက်တန်နေနဲတဲ့တော့ဟောเสียရလဲမလို့တဲ့တတတာတေတံကိရကာလေဒီဃာယုကတတတာအပရဇ္ဇခ ထိုဒီဃယုကာသသေသသေတဲ့တဏ enfin ္ကာလာမှာဆိုရင်တတ္တဝါဒိုင်တတ္တဝါဒိုင်အများစုကအဗ္ဗရဇခပညာကြီးရပညာမျိုးစိမှာကိလေသာအနေရထိုင်မခံအမြဲတမ်းဉာဏ်ဖြင့်ရှင်းလင်းနေတယ်ကရတ္တရတို့ရဲ့ဉာဏ်မြင်ကြတော့မဖုံးလိုက်တာမှာ ေစတုတ္တစ္စပဋိတန်ယုတ်တံဧကဂာထံပိတောတဝါဓမ္မံအဘိတမင်တိအရင်လောက်ထိကိုစွန့်ရင်ကောင်းစတုတ္တစ္စပဋိတန်ယုတ်တံတစ္ဆာလေးပါးနဲ့ဆက်တော့ဧကဂာထံပိလေးကြောင်းတခါတာမြှောက်ကိုလေတောတဝါနာကြားွင့်ရာခိုင်းမဲ့ဆိုရင်ဓမ္မံဘိတမင်တိတစ္ဆာလေးပါးကိုထိုးသိရင်သိကြတယ်တတ်တယ်မှာထိုးကြ နာဝိထာရေနဓမ္မံဒေသိတောအကြဖြင့်တရားကိုမဟောကြဘူးတဲ့တိဏိဝကာရဏေနမဟောမှာတော့ဝိနိသုဒ္ဒံအဗိဓမ္မာဆရာပြိရကသုံးပါအောင်ချက်တွင်ရှိမလားမရှိဘူးထို့တော့မဟောတော့ကြောင်းပိုင်ပင်လေအပကင်စနေသဟောဒီနန္နေလေးပဲရှိတယ်တို့ဘုရားရှင်တို့ရဲ့သာသနာတော်မှာဘာတွေရောစရော ဗုဒ္ဓဂိယာဝိယာဂရဏာဂါထာဥဒါနာဣတိယောတကသာတကအဘုဒ္ဓဓမ္မဝေဒံလဗျာမျိုးတော့ဘုံမျိုးဘုံမျိုးပြနော်နေတမ်းမှလည်းပါပါတယ်ဒီဘုံမျိုးကိုပါခေါ်ဟမ်ဒီဘုံမျိုးကိုပါပါ ကြဘရတတရားဟမ်အဲ့ဒီကုန်မျိုးပါကောငငါကိုရံလေးသိဘူးလားဟမ်ပြည်ရကတော့မမအင်္ဂဝဏ္ဏတန်တော်ကိုရံငငါကိုရံရှင်းတော့ပါပါတယ်သိပြလဲရင်နဲ့အင်္ဂဝဒီနာနဝဝိဒ္ဒံဆိုပြီးတော့လေဘယ်နာရော သာသဓမ္မဝိန <Nacional> ည် ata, drama, aya, ka, eh? ah. ah းပိฎကဟမ်73ပဲဘယ်ကအောင်ကြည့်လဲအဲသမလအစတော့အကျင်းလေးပါကဒရသဝဒေနာဧကဝိဒတရဲ့ဌာနာလေးပါကြည့် ငြားဝဒေနာနဝဝိဒံအင်္ဃာဖြင့်ကိုးပါးလို့ပြောတာနောင်နာမအကျေပါပါလေငြားဘောဒရရဲ့အကျေတွေ့လားဟမ်29 ဘာသာရဲ့အောင်ကထာအင်္ဂဝတေနနဝဝိဒံဝိရကတောမကောယေတွက်လိုက်တာအင်္ဂါအဖြစ်ဆိုရင်ကိုမျိုးရှိတယ်လို့ရှင်နာမအကျဉ်းအဖြစ်ပြခဲ့တာအဲ့ဒီကိုမျိုးကဘာတွေရောလို့မေးစရာရှိတဲ့အတွက်သဗ္ဗမေဝဟိဣဒ္ဓတုတ်တံခေယံဝိယာကရဏံဂါထာဥဒါနံဣတိဥဒကံဇာတကံအဘုဒ္ဓဓမ္မဝေဒနန္တိ နဝပဗေဒံဟောတိကိုပါသုတ္တဆရာဗာလဲခေယဆရာဗာလဲကာရာဆရာဗာလဲဝေယခရဏဆရာဗာလဲသသည်အမဟာကျဲ့ွဲ့ကြည့်လိုက်တော့ကေသာတလောက်ဆိုရင်သွားလို့ရတယ်ဒီမှလဲအဲ့ဒီအချိန်ပြောတာငါကကိုးတာ ເນວະກາລະເນນາອະປະກິນຊະເນດາဟໍດີດດະບຍະສາຈິတိພິອິນ္ဂາໂກດາປຽວໆສໍໆອະເຈຈິမရှိດາດັດຖະໂຕດາທີນານນານັດຕາດ້ວຍລະປະທະມາເຕງກິຕິວອນນາຍັນຫົດະເມວາສາມະນະບັນຫຼວມາບຽວແຫະ2ນິນາວປຽນຕະແດງມາລິນະໂຕຖາ သမဏ22ပြန်ကြည့်အင်္ဂါခေါရံအကျယ်ဆိုကြပြည်ပြတွေ့လတံဂဒိနလေးတခန့်ယထာအဲ့လိုဆိုတော့ဝိပါတိမြတ်စွာဘုရားသိက္ခိမြတ်စွာဘုရားဘောဓဘုရမြတ်စွာဘုရားယတုသုံးစုရေတာဒနာမှာသောတ္တရေအစာရှိသည်အကျယ်တွင်မရှိဘူးဘာကြောင့်မရှိတာရောလဲမဟောလို့မရှိတာ ဘာကြောင့်မဟုတ်တာလို့ဆိုရင်တတဝရရဲ့ညဏ်ဉာဏ်ရှိမှာကိလေသာမျိုးမောင် ਨੇ ನೇ နေလို့မျိုးမောင် ਨੇ ನೇ တော့ဘာဖြစ်တယ်လဲသုံးသာအတိုင်းအကျဲ့တွင်ဟောပါလားဆိုတာဒဂါဓာလောက်ဟောရုံများ ਨੇ တိဇာလေးပါတည်သွားပြီဆိုတာအကျေဟောလဲမောရုံပဲရှိမှာမလို့တော့ဣကာကတိဇာလေးပါကိုတီးဖို့ အဲ့လိုသိကြတဲ့အဲ့အတွက်ကြောင့်တသမာတေနဝေထာရေနဓမ္မံတေသေးသောဝိပတိတေဝတ္တဗုဖြာတုံးစွာဘုရားသောအချက်တွင်မဟုတ်ကြဘူး။အဲ့ရနဘာသာပြပါဠိတော်မှာကိလတုနအ හේ တုံးလို့ပြောထား။အဲ့ဒီအဖွင့်ကိုကြားလို့တဲ့အတွက်ပထမတခွန်းကိုမိတ်အချက်ကိုကြားလို့တဲ့အတွက်ဒုတိယတခွန်းစာတိကိုမိတ်ကဲဖတ်ကြပါ နကွယ်လုံးဓာထကိလာသူနာအေထုံတိဓာထကိလာသူနာအေထုံတိနာဠယတိအကိလာသူနာနာဤဘုဒ္ဓានအာလတိယံဝါဩတဏဝိရိယာတာဝါအတ္ထိဘုဒ္ဓ אי ဧကတဝါ ကလသကဝါလတဝဓမ္မတိတင်တာတမ္ပကိနေဝဥဒါဟီနာဓမ္မတိတင်တိနာပရိဒါယအပပါဝံဒိဿဝါဩဒဏဝိရိယဟောတိနာပိမန္တာပါဝံဒိဿဝါ ဩတဏဝီရိယအာမထုတာကိုကိလသုံတော့ပြောတယ်။အဲဒီအာမထုမုံနဲ့ပတ်သက်ပြီးအကြောင်းနှစ်ချက်ရှိတယ်အကျိုးမရှိတော့ကြောင့်အာမထုခြင်းပြင်းည်တော့ကြောင့်အာမထုခြင်းအဲဒီလိုနှစ်မျိုးရှိတဲ့တခါဘုရားရှင်ကုရမေကြီးများမှာပြင်းည်တော့ကြောင့်အာမထုခြင်းမရှိနိုင်တဲ့အတွက်အကျိုးမရှိတော့ကြောင့်အာမထုခြင်းကိုတော့လိုရှိရတယ်လို့ ရနုနုပြတိတဲ့ကားအပြည့်နာအာလတိယကိလာသူနောလို့ဖွင့်နေဥ္စာရတာ။ဒါဆိုကြကိလာသူနောအေအံတထာကစဘဂဝါစတ္တရိဗုဒ္ဓဝိပត្តិအစရှိတဲ့အစွဲပေါ့ဆိုကြတထာ တဒဘဂဝါသတ္တ no, ရိဗုဒ္ဓဝိပတိအသရှိတောသက္ကနာယေဘဂဝါသာတ္တိဗုဒ္ဓဝိပတိအသရှိတောသက္ကနာယေကိလာဒနဟေဒံတိကိလာဒုနဟေဒံတိကိလာဒနဟေဒဟူဒီကကိလာဒုနဟေဒဟူဒီကဟာလတိယာကိလာဒုနဟာလတိယာကိလာဒုနယေကုန်တိတောယေအဖြစ် အားထုတ်တော်မှာမူကြကုန်သည်ပြည့်ရေးကုန်သည်တော်ဤအဖြစ်ကြောင့်အားထုတ်တော်မှာမူကြကုန်သည်နာအဟေတုမဖြစ်ကုန်နာအဟေတုမဖြစ်ကုန်နာအဟေတုမဖြစ်ကုန်ကြည့်နာအဟေတုမဖြစ်ကုန်ကြည့်အဘယ်နာဣတယဟိနတ်မှာဟိဗ္ဗဒံလီဆွဲဆိုတာကာရဏကာရဏဆိုတာထုံးစံတိုင်း အရ၀တီဖြစ anyway, ်လေပြီးကဆေကြီးဖို့မှာကသမာကေနပု္ပ္ပာပြလေဟင်းနေရှင်ပါပြီးဆုံးကဖို့မှာလဲ၍တတ်အကြောင်းကြေဝကြပြန်လာရ။ဒီမှာကျတော့ဘု္ဇ္စကားကဟေတုအန်တော်နိတာနိအာဖြင့်နေရဇနာပါဟေတုအန်တော်နိတာအလိုခိုင်းတာအရင်ပေးခိုင်းတာအတွင်တွင်စရာအရင်ပေးခိုင်းတာထောင်းသောတာတိုင်းပေးကြ ကတမ္မပဲကြောင့်ကတမ္မပဲက ja ြောင့ chan, ja ်အာလတိယာကိလဒုနောအာလတိယာကိလဒုနောဤကုံတိရော၏ဖြစ်ကြောင့်အာထောဒ္ဓမမူ जा ကုန်သည်ဤကုံတိရော၏အဖြစ်ကြောင့်အာထောဒ္ဓမမူ जा ကုန်သည်နာအဟိတုံမဖြစ်ကုန်ပြီတနိနာအဟိတုံမဖြစ်ကုန်ပြီတနိသီယသမအချင်းကြောင့်သီယသမအချင်းကြောင့်ဘုဒ္ဓနာဘုဒ္ဓ ဗျာရှင်တို့အားဗျာရှင်တို့အားအာရတိယံဝါအာရတိယံဝါပြေကုန်သောသူတို့အဖြစ်သီလကံပြေကုန်သောသူတို့အဖြစ်သီလကံဝါပြင်းချင်းသီလကံဝါပြင်းဤချင်းသီလကံအာတနဝိရိယဒါဝါအာတနဝိရိယဒါဝါယောလျာတာလုံလရှိကုန်သောသူတို့အဖြစ်သီလကံယောလျာတာလုံလရှိကုန်သောသူတို့ အဖြစ်သီလကောဝါလုံးလာရောချင်းသီလကောဝါလုံးလာရောချင်းသီလကောနာအပ်ထိမရှိကုန်နာအပ်ထိမရှိကုန်ဟာဧကုန်းနတ္တနာအပ်ထိမရှိနာအပ်ထိမရှိတသမာထောကြောင့်တသမာထောကြောင့်အာလတိယာကိလသုနောအာလတိယာကိလသုနောယေကုန်တိရော၏အဖြစ်ကြောင့်အာထုတ္တမမူကြကုန်သည် ေဂောစီရောအပြေကြောင့်အာထုတော်မှာမူကြကုန်စီနာအေတုံမဖြစ်ကုန်ဤတည်းနာအေတုံမဖြစ်ကုန်ဤတည်းအဲ့ဒါရှိတဲ့တည်းဟိတုပိတိဝကြပြန်တဲ့နယောဒနာဘုံပဲကဲဆိုကြတထာတထာသောဘဂဝါစသာရိပုတ္တာဝိပတ္တိအစာရှိတော်စက၌ ကိလာဒုနာဧဒုံတိကိလာဒုနာဧဒဟုတိကာအာလဒိယကိလာဒုနာပြေေကုန်စီရောအဖြစ်ကြောင့်အာထောဒ္ဓောမမူ जा ကုန်တိနာဧဒုံမဖြစ်ကုန်ပြီကတ္တမအဘေကြောင့်အာလဒိယကိလာဒုနာ ပြေကောင်းစီတော်ဤအဖြစ်ကြောင့်အာတောတော်မှာမူကားကုန်သည်နာအီတုံမဖြစ်ကုန်ပြီးတည်းနိဤရသမအချင်းကြောင့်ဘုရားနံဗျာရှင်တော်အားအာလတိယံဝပြေကုန်သောသူတော်ဤအဖြစ်ဒီလကောဝါပြင်းဤခြင်းဒီလကော ဩတနာဝိရိယာဓာဝယေ悠悠ာယောသောလုံလအရှိကုန်သောသူရောအဖြစ်ဒီလကောဝါလုံလယောယောခြင်းဒီလကောနာအပ်တိမရှိတသမာထောကြောင့်အာလတိယကိလဒုနပြင်း၏ကုန်သောသူရောအဖြစ်ကြောင့်အာထောဒ္ဓမမူ जा ကုန်သည် နာအေတုံဘဖြစ်ကုန်ဤတတိအေတုံမရဒဟဲ့ဒ္ဒအန္တဏိတဆိုရင်တထထဘဂဝါသာရိပတ္တဝိပတ္တိအသီတော်သက၌ကိလဒနအေဒံဤကိလဒနအေဒဟူဒီကနဝကြဆင်းလိုက်ဟိယသမအကျင့်ကြောင့်ဗုဒ္ဓနာဖျားရှင်တို့အာအာလတိယံဝါပြေကုန်သတ္တရိအဖြစ်ဒီလကံဝါပြေချင်းဒီလကံ အဒါနာဝရိယတာဝအရောလျာတောလွန်လာဝရိယရှေကုံတောသူတို့ဤအဖြစ်ဒီ၎င်းဝလွန်လာဝရိယဆောရချင်းဒီ၎င်းရှော့ချင်းဒီ၎င်းနာအာထိမရှိတတမထိုးချောင်းရွေးကြဆာအာလတိယကိလတုနောပြေကုံဒီတို့ရဲ့အဖြစ်ကြောင့်အာထုတ်တော်မမှုကြဂုံဒီနာအဟေတုံမဖြစ်ကုန်ပြီးဒီလောက် တတိယမလို့တော့အပြ lambda မှာဟုတ်တာအမေလည်းမပါတတိခတ္တအဖြစ်ဝါကြမှာထုံးစံခတ်တယ်ဒီမှာတော့အမေမဟုတ်ဘူးအကြောင်းကျိုးပေါ်လိုအောင်ပြတယ်အရဘုဇ္ဇကရအာဝတ်အတိုင်းပဲပြပေးကြဒီနေ့တဏိတထထဘဂဝါသာရီဗုဒ္ဓဝိပတ္တိအစိုက်တော်စကား၌တာနိ ဒနိဒတောဘဂဝါသသာရိဘုဒ္ဓဝိပတိအစာရှိတောသကနာကိလာဒုနောအေဒုံတိကိလာဒုနောအေဒဟူဒီကဟိယဓမ္မာအခြင်းကြောင့်ဘုရားနံဘယရှင်တို့အားအာလတိယံဝါ ယေကုံသောသူတို့အဖြစ်သီလကိုဝါပြင်းရခြင်းသီလကိုဩဒနာဝိရိယတာဝယောလျောသောလုံလာရှိကုံသောသူတို့အဖြစ်သီလကိုဝါလုံလာယောလျောခြင်းသီလကိုနာအပ်တိမရှိတာသမထောကြောင့်အာလတိယကိလဒုနော ပြန်ကုန်စီတော်ဤအဖြစ်ကြောင့်အာထောဒ္ဓမမူ जा ကုန်တိနာအိတုံမဖြစ်ကုန်ပြီမဖြစ်ကုန်ပြီကဲချင်းစီပဲဗျာနားမှာဆက်ကြအောင်တော့ကြအောင်စို့ဗုဒ္ဓဒါတနံစေရတ္ထတုဗုဒ္ဓဒါတနံစေရတ္ထတုဗုဒ္ဓဒါတနံစေရတ္ထတု I do, I do, I do.